HK Monday Live ကနေပြီးတော့ကြိုဆိုပါရစေ။အဲ့တော့ကျွန်တော်တို့ဒီနေ့ live ကနည်းနည်းလေးနောက်ကျမှစလိုက်တယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ software အစ်တစ်ခုကိုစမ်းသပ်နေတာဖြစ်တယ်။အဲ့တော့အခုဒီ live ကိုကြည့်နေတဲ့တွေထဲမှာကျွန်တော်တို့ဒီ2021ကိုဖြတ်တန်းဖို့အတွက် ready ဖြစ်ပြီလား။အထူးသဖြင့်ကျွန်တော်တို့relationship နဲ့ပတ်သက်တယ်ဆိုတဲ့အနေအထားတစ်ခုမှာကိုယ့်ရဲ့2020တုန်းက relationship အခြေအနေကရောဘယ်လိုရှိခဲ့ဘူးလဲဆိုတော့ဒါလေးကိုကျွန်တော်တစ်ချက်လေ့လာကြည့်ကြအောင် Okay ဟုတ်ပြီဆိုတော့ကျွန်တော်ဒီနေ့မျှဝေခြင်းတဲ့အကြောင်းအရာကကျွန်တော်တို့2021မှာမဖြစ်မနေသိရမယ့် relationship tips 5ခုဖြစ်ပါတယ်။ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်အဓိကထားပြီးမျှဝေလိုက်မယ်။အဲ့တော့ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေဒဲမှာ relationship နဲ့ပတ်သက်လို့2021မှာကံကောင်းစေခြင်းနဲ့တို့မို့တို့အနေနဲ့ relationship ကိုပိုပြီးကောင်းတဲ့နောက်တစ်ဆင့်မြင့်တဲ့ relationship ကိုရစေခြင်းနဲ့ဆိုရင်တို့ mention တစ်ခါလေးခေါ်ထားပါဒါပြင်ကိုယ့်ရဲ့page ပေါ်မှာတစ်ခါလေး share ထားပါဆိုတော့အကယ်၍များเนาะကိုယ့်အနေနဲ့ relationship ဒီ2021တဲမှာတခုခုများအဆင်မပြေဖြစ်ခဲ့ရင်ဒီ live ကိုသွားကြည့်ကြည့်ပါကျွန်တော်2021နှစ်စကတည်းကဒီ2021မှာဖြတ်တန်းလို့အကောင်းဆုံးတော့ relationship tips 5ခုကိုကျွန်တော်မျှဝေထားပေးထားတာဖြစ်ပါတယ်အဲ့တော့ညကျွန်တော်တို့လေ့လာကြည့်ကြအောင်အဲ့တော့အခုဒီ live မှာရှိနေတဲ့သူတွေအနေနဲ့ကျွန်တော်ဒါလေးကိုမေးချင်ပါတယ်။2020တုန်းက right 2020တုန်းကကိုယ့်ရဲ့ relationship အခြေအနေဘလို့ရှိခဲ့လဲဆိုတာကိုကျွန်တော် comment မှာတစ်ချက်ရေးကြည့်အောင်။2020တုန်းကပြီးခဲ့တဲ့နှစ်တုန်းကပေါ့ဗျာ relationship မှာကိုယ့်အနေနဲ့အခြေအနေဘလို့ရှိခဲ့လဲဆိုတာလေးကို comment မှာတစ်ချက်ရေးကြည့်အောင်။ဖေကျွန်တော်ဒီမှာတစ်ချက်ကြည့်နေပါလေ line မကောင်းဘူးတဲ့ဟုတ်ပါတယ် line မကောင်းပါဘူးတော်တော်ကိုစိုးနေတယ်တဲ့အခြေအနေကစိတ်ညစ်ရပါတယ်တဲ့2020တုန်းကအဲ့တော့2020မှာအဆင်ပြေခဲ့ပါတယ်တဲ့တချို့အဆင်ပြေရာရှိတယ်ဟုတ်ပြီဆိုတော့ okay ဒီမှာကြည့်လိုက်တော့အဆင်မပြေတဲ့ comment တွေများတယ်တော်တော်ကြီးစိုးဝါးပါတယ်တဲ့ဟုတ်ပြီဆိုတော့အဲ့ဆိုရင်ကျွန်တော်ဒီ live ကိုကြည့်အောင်เนาะဆိုတော့ဒီ2021ကိုတွားရမယ်ဆိုကျွန်တော်တို့မဖြစ်မနေသိထားရမယ်အချက်၅ချက်ရှိတယ်ဒါဒီကျွန်တော်ဒီ live ကိုလွှင့်တော့မယ်ဆိုတဲ့အနေအထားမှာကျွန်တော်အများကြီးတွားပြီး research လုပ်ထားတာရှိတယ်ကျွန်တော်အများကြီးပြင်ဆင်ထားတာရှိတယ်ဆိုတော့အဲ့ဒီကနေမှကျွန်တော်တို့ပြန်ပြီးတော့အမျှဝေပေးလိုက်မယ်ဆိုတော့yeah အဲ့တော့ကြည့်ကြရအောင်၅ချက်ကပါလေဒီ၅ချက်ကြောင့်မပြောခင်မှာကျွန်တော်နည်းနည်းလေးပြောချင်တဲ့အရာလေးရှိတယ်အဲ့ဒါဘာလဲဆိုတော့နောက်တစ်ခုကြည့်အောင်ကျွန်တော် relationship coaching နေဒီအပိုင်းမှာအများကြီးလုပ်ဖြစ်တယ်အများကြီးဆိုမှအများကြီးလုပ်ဖြစ်တယ်ဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်စီမှာလာအပ်တဲ့သူတွေကတော်တော်ကိုများနေတယ်တယောက်ချင်း relationship coaching မှာပေါ့နော်ဆိုကြပါစို့ပြီးခဲ့တဲ့တပတ်ပေါ့နော်ပြီးခဲ့တဲ့တပတ်တုန်းကဆိုရင်လူအယောက်20ဝန်းကျင်လောက်ကိုကျွန်တော် coaching လုပ်ပေးရတယ်တစ်ချိန်တည်းမှာပဲ coaching လုပ်ဖို့အတွက်စောင့်နေတဲ့သူက3ဘတ်ကျော်ထိလူကပြည့်နေတယ်ဆိုတော့တော်တော်လေးများနေတာလေးကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်ဒီ live မှာမျှဝေချင်တာပါလဲဆိုတော့ relationship coaching နဲ့ပတ်သက်လာတဲ့တဦးချင်းပေါ့ကိုယ့်ရဲ့ relationship မှာအဆင်မပြေတာတွေခက်ခဲတာတွေဖြစ်တဲ့အချိန်ကရောက်တော့သူတို့စီမှာတွားပြီးတော့တူညီနေတဲ့ပြဿနာလေးတွေရှိတတ်ကြတယ်အဲ့ပြဿနာ၄မျိုးကိုတွားတွေ့ရတယ်ဆိုတော့ဒီပြဿနာလေးတွေ2020တုန်းကပေါ့ဗျာအထူးသဖြင့်2020တုန်းကအဖြစ်များတဲ့ပြဿနာ၄မျိုးကျွန်တော်ဘာလဲဆိုတော့ကျွန်တော်လေ့လာကြည့်ကြအောင် a main issue လို့တော့ရေးထားတယ်ကျွန်တော်နဲ့ main ကနည်းနည်းလေးပြက်နေတယ်เนาะကျွန်တော်ရဲ့ logo နဲ့ क्वे နေလို့အဲ့တော့နံပါတ်1 issue ကနံပါတ်1 issue ကဘာလဲဆိုတော့နောက်တယောက်ထား right ဆိုတော့တစ္ဆာဖောက်တာတွေနောက်တယောက်ထားတယ်ဆိုတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေကြားတွေထဲမှာကိုကြားဦးလားဆိုတော့ဒီ2020တုန်းကပေါ့เนาะတချို့ဆိုရင်လည်းရှိလိမ့်မယ်ကိုယ့်ကိုယ်အနေနဲ့ရှိတတ်ကြရရှိတယ်တစ္ဆာဖောက်သွားတယ်အခုလက်ရှိလောလတ်ပဲလက်ထက်တော့မယ်လောက်ထားတယ်2020မှာယူမလို့ပဲလောက်တာပြီးတော့မှ क्वे သွားတယ် right ဆိုတော့အဲ့လိုမျိုးအနေထားအများကြီးကြုံရတဲ့သူတွေရှိတယ်တစ်ချိန်တည်းမှာပဲတချို့ကြတော့လဲတွဲလာတာ9နှစ်ကျော်6နှစ်ကြာလာတဲ့အနေထားရောက်တော့မှ क्वे သွားတဲ့အနေထားဖြစ်တယ်ဆိုတော့
ကျွန်တော်ဒီမှာပြောချင်တာဒီ main issue အနေနဲ့တစ္ဆာဖောက်တယ်ဆိုတဲ့အရာဒီ number 1 နေရာမှာရှိပါတယ်ဆိုတော့ဒါလေးကိုကျွန်တော်သိလို့ရပါတယ် number 1 number 1ကဘာလဲဆိုတော့ရည်မှန်းချက်အားနေတာဆိုတော့ဒါတွေတော်တော်များကျွန်တော်စီ coaching လာအပ်တဲ့သူတွေထဲမှာတော်တော်များတွေ့ရပါတယ်အထူးသဖြင့်အာကောင်မလေးကသူ့မှာရည်မှန်းချက်ရှိတယ်သို့တော့ကောင်လေးကကျတော့ရည်မှန်းချက်ကမရှိဘူးဘာလို့လို့ဘာကြိုင်မှမသိဘူးဝင်ငွေအဖြစ်လည်းတိတ်ပြီးအဆင်မပြေနေဘူးဆိုတော့အဲ့နေထားမှာကောင်မလေးနေနဲ့အားမလို့အားမရဖြစ်တဲ့အခြေအနေတွေရှိတယ်ဆိုတော့အဲ့နေထားမှာယူမန်းချက်အားနေတယ်ဆိုတဲ့အရာက main issue အနေနဲ့ဖြစ်လာတယ်ဆိုတော့တနည်းအားဖြင့်ပြောရင် balance ကမမျှတော့ဟိုဘက်ဒီဘက်မှာ right ဆိုတော့ balance မမျှတဲ့အချိန်ကရောက်တော့အဆင်ပြေပါမလားဒါကြီးကရပါမလားဆိုတော့ဆိုရမှုတွေဖြစ်လာတယ်နောက်ပိုင်းမှာကောင်မလေးအနေနဲ့ဒီကောင်လေးပေါ်မှာယုံကြည်ရတဲ့စိတ်ကတဖြည်းဖြည်းနည်းနည်းလာတယ်ငါတသက်လုံးစာအတွက်မိခိုးလို့ရပါမလားစတဲ့ပြန်ဒီလိုမျိုးလေးဖြစ်လာတယ် right ဆိုတော့တချို့ကြတော့လေကောင်လေးကအရန်ကြိုးစားတယ်ကောင်မလေးကကြတော့ပြက်ပြီးကြံနေခဲ့တာကောင်မလေးကပြက်ပြီးကြံနေခဲ့တာသူ့အနေနဲ့အစင်မပြေတဲ့ဂျားထဲမှာပဲနေနေခဲ့ရလေးရှိတယ်ဆိုတော့ဘာယူမန်းကြမှလည်းမရှိတော့သလိုဘာအိမ်မက်မှလည်းမရှိတော့ဘူးအိမ်မှာပဲနေတယ်ဟလာအိမ်တော်မပြုတ်ခင်တုန်းကတော့အစင်ပြေတယ်တိုးတော့အိမ်တော်ပြုတ်ပြီးနောက်ပိုင်းမှာကောင်မလေးကလည်းတကူတူပျောက်သွားတာဆိုတော့အဲ့တော့ယူမန်းကြအားနေတဲ့ဆိုတဲ့အနေထားမှာရီမန်းချက်မရှိတဲ့သူနဲ့ရီမန်းချက်ပျောက်သွားတဲ့သူတွေဆိုတာရှိပါတယ်ဆိုတော့ရီမန်းချက်ပျောက်သွားတာကြတော့ तू လှုပ်ချင်နေပေမဲ့ तू မှလှုပ်ခွင့်မရှိတော့ဘူးဆိုတော့အိမ်ကကလေးတွေထိန်းရတာဟလာအာစသဖြင့်ဒီဝေယဝစ္စလောရတာကလေးကအယံငယ်နေသေးတာစသဖြင့်ဒါလို့တဲ့ချိန်မှာရီမန်းချက်ကတဖြည်းဖြည်းပျောက်သွားတယ် right ဆိုတော့ရီမန်းချက်အားနေတယ်ဆိုတာကြတော့ဗျာရီမန်းချက်ကိုမဖန်တီးထားတာရှိကိုရှိမနေတာဆိုတော့ဒီလိုမျိုးလေးကြီးလည်းရှိတတ်ကြပါတယ်အဲ့ဒါတစ်ခုပါအဲ့တော့နောက်တစ်ခုကြည့်ရအောင်နံပါတ်3ကဘာဖြစ်မှတင်လဲအာဒီမှာ LDRS တဲ့ long distance relationship နဲ့ပတ်သက်ပြီးတော့ကျွန်တော်စီကိုရောက်လာတာရှိတယ်ဒါပေမဲ့ဒီလေးချက်နဲ့ရှင်လိုက်ရင်အရန်နေတယ်ရမနော် long distance relationship မှာကျွန်တော်တို့အဆင်ပြေနေတဲ့သူတွေအများကြီးကိုတွေ့ရတယ်ဆိုတော့ဒါလေးကတော့ဝမ်းသာစရာတစ်ခုပေါ့ဗျာသို့တော့ဒီ main issue ထဲမှာနောက်တဲ့နှစ်ချက်ရှိသေးတယ်ဘာဖြစ်မှတင်လဲကျွန်တော် comment မှာမန်းကြည့်အောင်ဘာဖြစ်မှတင်မလဲโอเคဒီနေ့อ่ะလွတ်လပ်ရင်းနေเนาะကြောက်ထင်တယ်ဟုတ်တယ်လွတ်လပ်ရင်းနေကြောက်ပြန်ဒီနေ့မှာလွတ်လပ်လပ်လပ်ရှိရလားဒီနေ့တနေ့တာမှာလွတ်လွတ်လပ်လပ်မှာရှိခဲ့ရလားရှိခဲ့ပါတယ်ဆိုလွတ်လပ်ရရခဲ့ပါတယ်ဆိုပြီး comment မှာရေးရအောင်เนาะအဲ့တော့ကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေတွေရှိခဲ့မယ်ဆိုတခါတည်း share လုပ်ထားပါ immediate မှာအရေးကြီးပါတယ်ဒီနေ့ကျွန်တော်မျှဝေမယ့်အရာဒီเนาะအဲ့တော့မျှဝေမယ့်အရာတော့မရောက်သေးဘူးကျွန်တော်ရှေ့ပိုင်းမှာကျွန်တော် coaching မှာတွေ့ရတဲ့ပြဿနာလေးကျွန်တော်မျှဝေနေခြင်းဖြစ်ပါတယ်အဲ့တော့ကြည့်ကြရအောင် comment မှန်းရအောင်ဘာတွေဖြစ်မှတင်လဲနံပါတ်3နဲ့4ကဘာဖြစ်မှတင်လဲ4ချက်ပေါ့နော်4ချက်ရှိရယ်အဲ့လေးကိုမှန်းကြည့်အောင် okay ဆိုတော့yeah mention ခေါ်နေကြတယ် thank you ပါအဲ့နောက်တစ်ခုကြည့်မယ်နောက်တစ်ခုကဘာလဲဆိုတော့အနေ AP ညင်းငွေလာတာတဲ့ဆိုတော့ဒါကြီးကလေကျွန်တော်စီကိုရောက်လာတဲ့အချိန်မှာသူတို့ကကွဲဖို့အချိန်ကြီးကြာမှရောက်လာတာသူတို့ပြတ်တော့မယ်ဟိုဘက်ကလည်းသူ့ကိုအစင်မပြေတော့ဘူးသူနဲ့နေရတာတိတ်ပြီးတော့အံဝင်ခွင့်ချမဖြစ်တော့ဘူးဟဟလာမချစ်တော့ဒလိုပဲစသဖြင့်ဒီလိုအနေထားတွေမှာကျွန်တော်စီရောက်လာတဲ့သူတွေရှိတယ်ဒါတွေကဘာလဲဆိုတော့ main issue ကိုကြည့်လိုက်ရင်အနေအေးသွားလို့ကြာလာတဲ့ချိန်ကရောက်တော့အစင်ပြေပါမလားဟဟလာစသဖြင့်သူငါ့ကိုချစ်ကောချစ်သေးရဲ့လားငါပဲသူ့ကို message တွေပို့နေရတယ်လို့ပဲစသဖြင့်အဲ့လိုမျိုးလေးဖြစ်လာတာဆိုတော့ဒါဒီအနေအေးတဲ့နောက်ပိုင်းမှာချစ်တယ်ဆိုတော့ sense ကတဖြည်းဖြည်းရော့ရော့ရော့လာဆိုတော့ကျွန်တော်အမြဲတမ်းပြောတာရှိပါတယ်နေ့စဉ်ချစ်နေဖို့လိုအပ်တယ်ဆိုတဲ့အနေထားမှာတတော်များအဲ့စီကံကိုလိုက်နာဖို့အားနေကြတယ်အဲ့မှာတဖြည်းဖြည်းနဲ့အနေအေးပြီးတော့ညင်းငွေလာတယ်ဆိုတဲ့ဟာလေးရှိတယ်ကျွန်တော်ပြောပြမယ်နော်ဒါဒီ long distance relationship နဲ့တချို့ sign တော်ညာလဲတချို့ long distance relationship မှာအရင်အဆင်ပြေနေတဲ့သူတွေရှိတယ်တချို့ကတိမ်ထဲမှာနေနေရင်းနဲ့အထူးသဖြင့်လင်မယားတွေမှာတွေ့ရတာပေါ့နော်တိမ်ထဲမှာနေနေရင်းနဲ့ကိုအနေအေးနေတဲ့စုံတွဲတွေအများကြီးပဲရမနော်ဆိုတော့ပြန်မေးကြည့်ကြည့်အောင်ကို့အနေနဲ့ကောအနေအေးနေကြလားကျွန်တော်တနေကျွန်တော် page မှာ single တွေကများတယ် single အနေနဲ့ဆိုလဲကိုယ့်ရဲ့ x နဲ့ပြန်ကြည့်ကြပေါ့ဗျာဆိုတော့ကိုယ့်ရဲ့ relationship ကဘယ်လိုမျိုးပြီးဆုံးသွားလဲဆိုတာလေးပြန်ပြီးတော့သုံးသပ်ကြည့်အောင်အကယ်ရမယ်ဆိုရင် comment မှာတစ်ချက်မှန်ကြည့်အောင် right okay နောက်တစ်ခုကြည့်အောင်နောက်တစ်ခုကဘာဖြစ်မှထင်လဲနောက်တစ်ခုကစိတ်ပိုင်းဆိုင်ရာမှာထိခိုက်စေတယ်စိတ်ပိုင်းထိခိုက်စေတော့စကလုံးများကိုပြောတာပြီးရင်ဥမာဖြစ်ရင်ကျွန်တော်တို့အိမ်တွင်းရေးတွေမှာအနိုင်ယူတာလေးရှိတယ်တယောက်ကအမြဲတမ်းနိုင်နေတယ်ဆိုတော့ main ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်နော်တယောက်ကအရန်ကိုနိုင်နေတာ
တနည်းအားဖြင့်တချို့မိန်ကလေးတွေမှာဆိုလဲသူ့ရဲ့အမျိုးသားသူ့ရဲ့ချစ်သူပေါ်မှာအရန်နိုင်တဲ့သူတွေရှိတယ်အဲ့တော့အနေကအတုံးကိုမကြောက်နေရမှဟိုဗာလဲငါအလိုမလိုက်နိုင်တာဟာလာနေငါဒီလိုမျိုးမှားပြီးမှားနေတော့မှာပဲစသဖြင့်အပြစ်တင်တာတွေကအရန်များတယ်လူတယောက်မှာသူ့ပါဇက်ကနေထွက်တဲ့အရာတွေအပြစ်တင်တဲ့စကလုံးတွေများနေပြီဆိုရင် relationship တွက် toxic ကအများကြီးဖြစ်ပါတယ် right ဆိုတော့တနေ့တာအတွင်းမှာကိုပြောတဲ့စကလုံးရေအတွက်ကိုပြန်သုံးသပ်ကြည့်ကြည့်ကိုကငါနေပူပြန်ပြီးမိုးရွာပြန်ပြီးကိုဗစ်ဖြစ်လို့mask ကအုပ်ရပြန်ပြီးဟဲ့လားစသဖြင့်ပစ္စည်းဝယ်ရခတ်လိုက်တာဈေးရကြီးလိုက်တာဒါမျိုးတွေအပြစ်တင်တာများနေလားအဲ့လိုများနေတဲ့သူဆိုလျင် relationship မှာလည်းအများကြီးအစိတ်တင့်စေပါတယ်ရမနော်ဆိုတော့အထူးသဖြင့်ကျွန်တော်တို့အခုလို covid ဖြစ်တဲ့ချိန်မှာမကောင်းတဲ့ impact တွေအပြင်ကနေပြီးတော့အများကြီးကြုံတွေ့ကြရတယ်ဆိုတော့အဲ့လိုနေသားမှာလူတွေနေနဲ့ညီးတာလေးရှိအညီးတာရဲ့နောက်မှာအပြစ်တင်တာလေးဖြစ်လာအဲ့အပြစ်တွေကကိုစိတ်အလိုမကျတဲ့ချိန်မှာကိုယ့်ရဲ့ချစ်သူကျင်ရဘက်တွေစီကိုရောက်သွားတတ်တယ် right ဆိုတော့ဒီလိုမျိုးဖြစ်နေတဲ့ဇုံတွဲတွေလည်းကျွန်တော်အများကြီးတွေ့ရတယ်အထူးသဖြင့်စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောမှာထိခိုက်ခံနေရတဲ့ issue တွေဒါကျွန်တော် relationship coaching တူးချင်းဆွေးနွေးရတဲ့အချိန်တွေမှာဘာခေါ်လဲအဓိကတွေ့ရတဲ့ပြဿနာလေးဖြစ်ပါတယ်အဲ့တော့ကိုယ်အနေနဲ့လည်းဒို့မို့ကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေအနေနဲ့လည်းဒီပြဿနာတွေနဲ့ကြုံတွေ့ရဆိုရင်တော့အကယ်၍အရန်ကိုအရေးတကြီးလိုအပ်နေပြီတကယ်ကိုခက်ခဲနေပြီဟလားအသေးတွေကွဲနေပြီဆိုရင်ဒါတော့ကျွန်တော်တို့ one to one coaching ကျွန်တော်ရဲ့ page မှာပဲဝင်စုံတန်းလို့ရပါတယ်အဲ့တော့ကျွန်တော် admin တွေကပြန်ပေးပါလိမ့်မယ်အဲ့တော့ဒါကကျွန်တော်တို့ main issue လေးခုပါနောက်တစ်ခုထပ်ကြည့်အောင်လာပြီအရန်ကောင်းတဲ့အချက် tip 5ချက်ဖြစ်ပါတယ် right so ပထမချက်ကတော့ကျွန်တော်တို့ immediate မှာ relationship တဲ့မှာရှိနေတဲ့သူတွေလိုအပ်တဲ့အချက်လေးတစ်ချက်ဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ဒီပင်လင်းဒီအချက်ကိုပြည့်အောင်တော်တော်လေးစူးစမ်းခဲ့ရပါတယ်ဆိုတော့ဒါလေးကဘာလဲဆိုတော့တစ်ချက်ကြည့်ကြည့်အောင်ဒါလေးကဘာလဲဆိုတော့ be a good listener မလုံလောက်တော့ပါဘူး be a better listener ဖြစ်ဖို့လိုအပ်လာပါပြီဆိုတော့ကျွန်တော်တော်တော်များများကနားထောင်ပေးတာပဲနားထောင်ပေးတာပဲဆိုတဲ့အစ်စ်မှာပဲရှိနေတတ်ကြပါတယ်တခါကြရင်နားတော့ထောင်နေဗျာမကြဘူးဗျာအဲ့လိုတွေဖြစ်တတ်တယ်ရမနော်အဲ့တော့ကျွန်တော်ဒီမှာတခါလေးရေးထားပေးတာ be a better listener ဖြစ်ပါ good listener လုံးနေတောင်ကျွန်တော်အနေနဲ့မလုံလောက်တော့ဘူးလို့တောင်ပြောချင်ပါတယ်ဆိုတော့အခုဒီ live ကိုကြည့်နေတဲ့သူတွေမှာခံစားဘူးလားကိုကပြောတော့ပြောနေတာပဲဒါပေမဲ့ကိုတရားကတော့လာနားထောင်မနေဘူး right ဒီချစ်သူဒီအမျိုးသားဒါမှမဟုတ်ဒီကျင်ရဘက်ကပေါ့နော်ဒီအမျိုးသမီးကပြောတော့ပြောလိုက်တာပဲသူကမကြားလိုက်ဘူးဒီလိုဖြစ်နေတဲ့သူတွေရှိပါလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာပြောချင်တာဒီ be a good or be a better listener ဖြစ်ပါစေအဲ့တော့ဘာလဲဆိုတော့ကျွန်တော်ပြမယ်သလားဒီဘက်အခြေအနေမှာလေအမြဲတမ်းဟိုစိတ်အလိုမကျတာတွေအလုံးမအဆင်မပြေတာတွေဖိစီးတာတွေဝင်ဝေးအားနေတာတွေစသဖြင့်ဒါလေးတွေကကြုံရတတ်တယ် right အဲ့လိုကြုံရတဲ့အချိန်မှာတော်တော်များယဉ်ဖွင့်ကျင်တယ်ရင်ဖွင့်ကျင်တဲ့အချိန်ခါရောက်တော့လူတွေတော်တော်များရှာဖွေတာဒီကိုအယုံကြည်ရဆုံးသူကိုအားကိုးရဆုံးသူကိုစိတ်ချရဆုံးသူပဲရင်ဖွင့်တာအဲစိတ်ချရဆုံးတော့သူဒီကိုဖြစ်ပါစေရမနော်ကိုရဲ့ချစ်သူအတွက်ကိုရဲ့ကျင်ရဘက်အတွက်စိတ်ချရဆုံးတော့ရင်ဖွင့်လို့အကောင်းဆုံးတော့သူဒီကိုဖြစ်ပါစေကျွန်တော်ဘာကြောင့်မို့ဒီစကားကိုပြောတာလဲဆိုတော့နောက်ပိုင်းမှာကျွန်တော်တွေ့ရတယ်ဘာလဲဆိုတော့အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ် तू ကသူ့ရဲ့ချစ်သူတို့မို့ကျင်ရဘက်ကိုရင်ဖွင့်လို့မရအောင်မရတော့နောက်တစ်ယောက်ကိုသွားရှာတယ်သွားရှာပြီးတော့ရင်ဖွင့်တဲ့ချိန်မှာသူတို့ရဲ့ရင်နှီးမှုတွေကအယမ်းကိုလွန်ကဲသွားတယ် right ဒီကနေမှတစ်ဆင့်ရင်နှီးမှုလွန်ကဲရနေပြီးတော့ပို့ပြီးတော့ညှိတွယ်မှုတွေဖြစ်လာတယ်တန်ရောစင်တွေဖြစ်လာတယ်ဒီချိန်မှာပို့ပြီးတော့ခင်မင်မှုတွေကတဖြည်းဖြည်းပေါင်းပေါင်းလာပြီးတော့ဒဇိန်းသူကိုရင်ဖွင့်ရင်းနဲ့ပဲအိမ်တွင်းကြီးတွေလည်းတိလာတယ်အတွင်းကြီးတွေကစာကိုယ့်ရဲ့အားနည်းချက်အားတက်ချက်တွေကစာတိသွားတယ်ဒီလိုနဲ့ပဲဖောက်ပြန်မှုရဲ့လမ်းစားကဖြစ်သွားနိုင်ပါတယ်ဒါကြောင့်မို့ဒီနံပါတ်၁ချက်ဒီတာမန်လေးကြည့်ရင်တော့โอเคငါနားထောင်လူကောင်းဖြစ်အောင်လုပ်ပါလို့ပြောပေမဲ့တကယ်ဒီ immediate မှာအရေးကြီးပါတယ်ရမနော်ဆိုတော့ဒါပါလဲဆိုတော့ be a better listener လို့ပြောခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နားထောင်လူကောင်းတယောက်ဖြစ်အောင်ကျွန်တော်ကြိုးစားကြရအောင်ရမနော်အဲ့တော့ကျွန်တော်ဒီမှာအချက်၃ချက်လေးပါရေးပေးထားတယ်ပါလဲဆိုတော့ give attention လဲတလားနားထောင်နေချိန်ကကြရင်တကယ်ကို 100% နားထောင်နေပါသူ့ကိုကြည့်ပြီးတော့ပဲသူအတန်ကိုကြားပြီးတော့ပဲ right ဆိုတော့ဒီတိုင်းနားထောင်ကြည့်ကြည့်ပါဒါဒီ give attention လို့ခေါ်ပါတယ်တရားကိုင်းတော့အာယုံစူးစိုက်မှုနားထောင်အောင်အေးအေးအေးဟဲ့လာလာအေးဟုတ်ပြီဟုတ်ပြီအဲ့ဒါငါတို့မုံသွားစားကြဆိုဒီလိုမရဘူးဆိုတော့သူဖြစ်နေတဲ့အနေအထားပေါ်မှာလိုက်ပြီးစီမျောပြီးတော့နားထောင်တတ်ဖို့လိုအပ်တယ်တခါတခါကျကျွန်တော်အထူးသဖြင့်ယောက်ျားလေးတွေကတာဝန်ကျေဝိကျေတန်းကျေလောက်တတ်တာလေးရှိရယ် right ဆိုတော့ဒါလေးတစ်ခုဖြစ်ပါတယ်ပြီးရင် patient မှာတလား
တနည်းပြောရင်ကျွန်တော်စိတ်ရှည်ပါပြီးရင်တကယ်ကိုစိတ်ဝင်စားနေတာနားထောင်ပြပါဆိုတော့ဒီအချက်၃ချက်ကိုလောက်ကြည့်ကြည့်ပါဒါဆိုနားထောင်လူကောင်းတယောက်အနေနဲ့ဖြစ်လာပါလိမ့်မယ်အဲ့တော့နောက်တစ်ခုကြည့်မယ်နောက်တစ်ခုကဘာလဲဆိုတော့ don't expect much from your partner ကျွန်တော်မြန်မာလူပြောပါမယ်အဲ့ကြရင်ကျွန်တော် comment မှာမြန်မာလိုရေးပေးပါဘာလို့လဲဆိုကျွန်တော်ဒီမှာအင်္ဂလိပ်လိုရေးပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော် comment ရောက်တဲ့ချိန်ကကြမြန်မာလိုရေးအောင်ဘာလဲဆိုတော့ကိုယ့်ရဲ့ချစ်သူကျင်ရဘက်စီကအများကြီးမမျှော်လင့်ပါနဲ့ရမနော်ကိုယ့်ရဲ့ချစ်သူကျင်ရဘက်စီကအများကြီးမမျှော်လင့်ပါနဲ့ဒါလေးကို comment မှာရေးကြရအောင်ကိုယ့်ရဲ့ချစ်သူကျင်ရဘက်စီကအများကြီးမမျှော်လင့်ပါနဲ့ကျွန်တော်တော်တော်များဖြစ်တဲ့ case လေးကိုပြောပြမယ်ဘာလဲဆိုတော့ကိုကဝင်ငွေဘလောက်ရှာနိုင်နေ။သူကဝင်ငွေဘလောက်ပဲရှာနိုင်နေ။အဲ့ချိန်ကျရင်ကို့အနေနဲ့လူဖြစ်တဲ့အလျောက်နည်းနည်းတွက်တက်တာလေးရှိတယ်။အဆင်ပြေပါမလား။ငါပဲဥဆောင်နေရမလား။ငါပဲလုပ်နေရမလား။စသဖြင့်ဒီလိုမျိုးလေးလူရဲ့အုံနောက်အရာဟလာလူရဲ့ psychology အရာနှိုင်းရှင်တတ်တာလေးရှိပါတယ်။ဆိုတော့ဒါလေးတစ်ခုဖြစ်ပါတယ်။နောက်တစ်ခုကဘာလဲဆိုတော့တော်တော်များမျှော်လင့်တာ။တရားရဂိုင်းနှုံးလို့ဖြစ်စေချင်တာ။ကို့ရဲ့ချစ်သူကိုဟလာဒီဟာလဲကောင်းစီခြင်းနဲ့ဟိုဟာလဲရစီခြင်းနဲ့အာဟိုလူနဲ့လဲပေါင်းတင်းဆက်ဆံရေးရကောင်းခြင်းနဲ့ကိုယ်လဲဥဆောင်စီခြင်းနဲ့ပြီးအနစ်နာလဲခံခြင်းနဲ့ကိုပြောသမျှကိုလဲနားထောင်စီခြင်းနဲ့ဟလာဆိုတော့အာပြောပြမယ်မရှိပါဘူးတလားစိတ်ထားလဲကောင်းတယ်ကျွန်တော်ဟိုတနေ့ကဆရာဦးအောင်ရေးတဲ့စာလေးကိုဖတ်ပြတယ်မိမယူရောမယ်ဆိုရင်ဒီလိုမိမမျိုးကိုရှာပါတဲ့သူရေးထားတဲ့စာလေးอ่ะเนาะအဲ့တော့နံပါတ်1ကတဲ့ကိုကိုတရားရဂိုင်းနှုံးထောက်ပံ့ပေးနိုင်တဲ့သူ support လုပ်ပေးနိုင်တဲ့သူပေါ့နော်နောက်တစ်ခုကကိုကိုတဲ့စိတ်နှလုံးသားနူးညံ့စွာနဲ့ဂယူးဆိုင်ပေးတတ်တဲ့သူတဲ့နော်နောက်တစ်ယောက်ကကြတော့ဗာလဲဆိုတော့ကိုလိုအပ်တဲ့မြကိုဖြည့်ဆည်းပြီးတော့ဥဆောင်ပေးနိုင်တဲ့သူတဲ့နောက်တစ်ယောက်ကကြတော့ဗာလဲဆိုတော့အရန်ကိုချော်မော်လှပပြီးတော့ဝစ်စားစီရင်မှုမှာအရန်အဆင်ပြေတဲ့သူတဲ့ဆိုတော့ဒီလိုမျိုးလေးရေးထားကျွန်တော်တင်တယ်အတိအကျတော့ဖြစ်ချင်မှဖြစ်လိမ့်မယ်ဒီလိုပုံစံပဲဆိုတော့အဲ့ဒါပြီးတော့ဗာရေးလဲဆိုတော့နောက်ဆုံးစာကြောင်းကအဲ့၄ယောက်စလုံးကိုတဲ့တနေရာထဲမှာမစုံမိပါစေနဲ့တဲ့ရမယ်နော်ဆိုတော့ပြောချင်တာကလည်းကျွန်တော် relationship မှာတစ်ခါတစ်ခါကျရင်ကျွန်တော်တို့က like expect ကိုအရင်မြင်လောနေတလားရုပ်လဲချောရအောင်မယ်ဦးလဲဦးဆောင်နိုင်ရအောင်မယ်ပညာရေးချက်လဲထိတ်ဆုံးမှပြရမယ်မိသားစုနဲ့လဲအဆင်ပြေသေးခြင်းနဲ့ပေါင်းတင်းဆက်ဆံရေးမှာလဲတငယ်ချင်းတွေနဲ့အားလုံးရှိနေရမယ်ငွေကလဲအရင်ကိုရှာနိုင် come on we are human နော်ဆိုတော့ကျွန်တော်တို့ကဟိုစိတ်ယုတ်တယ်မဟုတ်ဘူးဗျာ update ကိုတလားဟလာ software တစ်ခုတည်းကိုဒုံးဆိုထည့်ပြီးတော့လုံးလိုက်လို့မရဘူးဒါကြောင့်မို့တစ်ခါတစ်ခါကြရင်အကြီးကျယ်မျောလင်းမနေပါနဲ့တခုအမြဲတမ်းမှတ်ထားပါ don't try to change anyone လို့ခေါ်ပါတယ်တနည်းပြောရင်ကျွန်တော်တို့ဘဒူးကိုမှသွားပြီးတော့ပြောင်းလဲဖို့အတွက်မကြိုးစားပါနဲ့ရမနော်ဆိုတော့ဒါလေးကိုမှတ်ထားပေးပါဘဒူးကိုမှသွားပြီးပြောင်းလဲဖို့အတွက်မကြိုးစားပါနဲ့ okay ကျွန်တော် line ထည့်နေတယ်ဒီမှာ man နဲ့လူတွေရှိရယ်တနည်းပြောရင်ကျွန်တော်စိတ်အဲ့ကျွန်တော်တနည်းရုပ်ကတော့ထည့်ထည့်လိုက်မယ်နော်ဒါမဲ့အတန်းတော့ဆက်သွားနေတယ်လို့တော့ကြားရတယ်။အဲ့တော့အတန်ကိုပဲနားထောင်ကြည့်အောင်။ Okay နောက်တစ်ခုကပါလဲဆိုတော့ဒီအဆင့်တွေမှာပဲတည်ရမှာကျွန်တော်က support လုပ်ဖို့လိုရတယ်။တခါတခါကြာရင်နောက်ထဲမှာကြံနေခဲ့တယ်လို့ထင်တဲ့ချိန်ကကြာရင်ကိုကသူ့ကိုရှေ့ကိုပါလာဖို့အတွက်ကိုနဲ့အတူတူတွဲပြီးပါလာဖို့အတွက်ကိုကသူဘာလိုအပ်နေလဲဆိုတော့ကိုကသွားပြီး support လုပ်ပါ။အရင်သွားပြီးမျှော်လင့်နေမယ်အစားရမနော်။နောက်တစ်ခုက share your goodness လို့ခေါ်တာ။တနည်းပြောရင်ပါလဲဆိုတော့ကိုယ့်ရဲ့ကောင်းခြင်းမင်္ဂလာတွေကိုမျှဝေပါတဲ့။ရမနော်။ကိုယ့်ရဲ့ကောင်းတဲ့အရာတွေကိုကြိုက်တဲ့အရာတွေကိုစီကနေပြီးတော့ကိုစူးစမ်းလို့ထွက်ပေါ်လာတဲ့အရာတွေကောင်းတဲ့အရာတွေသူနဲ့အတူတူ sharing လုပ်ပါဆိုတဲ့အရာလေးဖြစ်ပါတယ်ဆိုတော့ဒါဒီနံပါတ်1ချက်ဖြစ်ပါတယ် don't expect much from your partner လို့ခေါ်ပါတယ်တတိယတစ်ချက်ကြည့်အောင်ငါချက်ဆိုတော့ကျွန်တော်ခက်တက်တက်သွားရအောင်နော်တတိယတစ်ချက်ကဘာဖြစ်မယ်ထင်လဲခွန်မဲ့မှာမှတ်ကြည့်အောင်အဲ့တော့မှတ်မဲ့သူကမှတ်ထားပေးပါကိုအနေနဲ့တကယ်ကို relationship ရဲ့ကျွန်တော်ရဲ့ live session တွေကိုအများကြီးနားထောင်နေခြင်းကရောက်တော့တော်တော်များလည်းသိနေလောက်ပြီ right ဆိုတော့တခုပြောပြမယ်အခုဒီ live ကအကျိုးရှိနေသေးတယ်လို့ခံစားမိရယ်ဆိုရင်2021မှာပြန်ပြီးကိုယ့်ရဲ့ page မှာကိုယ့်ရဲ့ timeline မှာ share ဖို့လွယ်ကူဖို့အတွက် share လုပ်ထားပါကိုယ့်ရဲ့ timeline မှာတစ်ချက် share ထားပါဒါဆိုရင်ကို maybe နောက်တစ်ချိန်ကျရင်လည်းပြန်ကြည့်လို့ရတယ် right okay နောက်တစ်ခုကြည့်အောင်နောက်တစ်ခုကဘာဖြစ်မလဲဆိုတော့ eager to show your love whenever you have a chance တလားတနည်းပြောရင်ဗာလဲဆိုတော့ကိုချစ်ချောင်းကိုတဲ့အခွင့်အရေးရာတိုင်းပြသဖို့စားလောင်နေပါတဲ့
เนาะကျွန်တော်စကားကို direct ပဲပြန်လိုက်မယ်เนาะကိုချစ်ចောင်းကိုကိုချစ်တဲ့အကြောင်းကိုသူ့ကိုပြဖို့အတွက်အခွင့်အရေးရတိုင်းမှာစာလောင်နေပါရမယ်เนาะဆိုတော့သူနဲ့သူ့မျက်နှာကိုတွေ့ပြီဆိုတာ ਨੇ ချစ်ဖို့ကောင်းလိုက်တာဒါပေမဲ့သူ့မျက်နှာကိုတွေ့ဆိုတာ ਨੇ သတိရနေတာသူ့မျက်နှာကိုတွေ့ဆိုတာ ਨੇ လွမ်းနေတာအစသဖြင့်စပြီးတော့သူ့ကိုတွေ့တွေ့ချင်းမှာကြိုဆိုတဲ့စကားဒီအင်မတန်မှအရေးကြီးပါတယ်။တော်တော်များစတွေ့တွေ့ချင်းမျိုးလုံးချင်းစုံလိုက်တာနဲ့နေဘာလို့နောက်ကြရတော့နင်းငါချိန်တာပဲချိန်တော့နေဘာလို့ခုမှပေါ်လာတော့ငါတို့လက်ဆောင်ပဲမှာလဲ။အာနင်းငါခိုင်းတိုင်းဟာလုပ်ပြီးပြီလား။စသဖြင့်အဲ့လိုနဲ့ကြိုဆိုရင်တော့အကြီးကျယ်လွဲသွားပါလိမ့်မယ် right ဆိုတော့ကျွန်တော်တို့ဘာလဲဆိုတော့သူ့ကိုစတွေ့ပြီဆိုတာနဲ့အခွင့်လန်းရတိုင်းမှာချစ်ချောင်းကိုပြဖို့အတွက်စာလောင်နေဖို့လိုတယ်။ဆိုတော့သူ့ကိုစတွေ့ပြီဆိုတာနဲ့ဒီသူ့ချစ်ချောင်းဘာချီးမွမ်းလို့ရမလဲသူ့ချစ်ချောင်းကိုလွမ်းချောင်းဘာပြောလို့ရမလဲစသဖြင့်ဒါလေးဒီအင်မတန်အင်မတန်အခု2021မှာအင်မတန်မှလိုအပ်လာပါပြီတော်တော်များစပြီးကိုချစ်သူနဲ့တွေ့ဆိုတာနဲ့ဟဲ့တိပြီပြီလားဟိုဘက်ကအမှုဘလို့ဖြစ်လို့တယ်ဟိုတယောက်ကတော့ဘလို့ဖန်းခံလိုက်ရပြီတယ်ဟိုတယောက်ကတော့ကိုဗစ်ကူးပြီးသေသွားပြီတယ်စသဖြင့်ဒါတွေကိုအရန် share ဖို့စာလောင်နေတဲ့သူတွေများပါတယ်ဒါကြောင့်မို့အဲ့လိုတွေအရာတွေ share မဲ့အစားကျွန်တော်မျှဝေချင်တာဒီဘာလဲဆိုတော့စပြီးတွေ့ပြီဆိုတာနဲ့သူ့ကို okay ဒီနေ့အရန်ချစ်တယ်လို့ခံစားနေရတယ်။စသဖြင့်ပြောကြည့်ကြည့်ပါသူအနေနဲ့ surprise တောင်ဖြစ်သွားပါလိမ့်မယ် right ဆိုတော့ဒါကြောင့်မို့စတွေ့တွေ့ချင်းဆိုရယ် once you see him or her လို့ကျွန်တော်ရေးထားပါတယ်။စတွေ့တွေ့ချင်းမှာပြင်ပါစတွေ့တွေ့ချင်းကလေးက surprise လုပ်ပါ။ number 1ကျွန်တော်ပြမယ်နော်အခုခင်မာလေဘာတွေတွားတွေ့ရလဲဆိုတော့လူတော်တော်များများကကောင်းနေတဲ့ချိန်မှာပေါင်းကျင်တယ်။ဒါပေမဲ့ကြာရှုံးသွားတဲ့ချိန်ကကြာရင်တိတ်မပေါင်းကျင်ဘူး။အထူးသဖြင့်ကိုယ့်ရဲ့ချစ်သူချင်းကပဲလေအတူတူပဲအဲ့လိုမျိုးလေးတွားတွေ့ရတယ်ဆိုတော့ကြာရှုံးနေတဲ့ချိန် तू ဝမ်းနေနေတဲ့ချိန် तू အားနေနေတဲ့ချိန် तू နေနေအဆင်မပြေနေတဲ့အချိန်ဒီအမြဲတမ်းမှတ်ထားပါကိုယ့်ရဲ့ချစ်ချောင်းကိုပြဖို့အတွက်အကောင်းဆုံးသောအခွင့်အလမ်းဖြစ်ပါတယ်ရမနော်ဒါဒီရှောင်ရမယ့်အချိန်ကိုပြောတာမဟုတ်ပါဘူးကို तू နဲ့စပြီးတော့ကြည့်ကြည့်လိုက်ပါ तू နေနေစိတ်သက်ကြနေပြီ तू အစိတ်အဆင်မပြေတော့ဘူးဆိုရင်အဲ့ဒါဒီကို့အတွက်အကောင်းဆုံးသောအခွင့်အလမ်းဖြစ်ပါတယ် तू ကိုအားပေးတာတို့ तू ကိုဂယူဆိုင်တာတို့စသဖြင့်ကို့ရဲ့အချစ်ကိုအဲ့ချိန်မှာပြလို့အကောင်းဆုံးချိန်ဖြစ်ပါတယ်ရမလားဆိုတော့ဒါလေးကိုသိထားပါနောက်တစ်ခုကဗာလဲဆိုတော့ချစ်ချောင်းကိုပြရတဲ့ချိန်မှာစကလုံးနေနေကြည့်ပဲမသွားပါနဲ့တခါတခါကျရင်ကျွန်တော်ပွေဖက်ဖို့လိုအပ်တယ်ထိဖို့လိုအပ်တယ် right နောက်တစ်ခုကျရင်သူ့လက်ဆောင်နေနဲ့လည်းကျွန်တော်တို့ဗာခေါ်လဲပေးဖို့လိုအပ်တယ် right ဆိုတော့ဒါကြောင့်မို့စကလုံးနေနဲ့ပဲပြောနေတာထက်စာရင်လက်ဆောင်နေလဲပေးလို့ရရင်ပေးပါအကေသူလဲကိုဗစ်မဖြစ်ဘူးကိုလဲကိုဗစ်မဖြစ်လို့ထိလို့ရမယ်ဆိုရင်ထိပါရမနော်ဆိုတော့ဒါလေးဒီ immediate immediate မှာလိုအပ်ပါတယ်အဲ့တော့ eager to show your love whenever you have a chance နော်ဒါမို့ chances ကြိုက်တာအများကြီးအချက်တွေပြနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့နံပါတ်၄ချက်ကိုကြည့်အောင်โอเคကျွန်တော်ထင်ဒီအချက်ထိလိုက်နိုင်မယ်လို့ယုံကြည်ရနော်ဟုတ်ပြီ thank you ပါဒီမှာစပြီးတော့အရေးကြီးတဲ့ဟာလေးပါတယ်။ဒါပါလဲဆိုတော့ create something new လို့ခေါ်ရတယ်လား။ create something new together ဆိုတော့ဒါကတော့ကျွန်တော်ပြမယ် plan ချဖို့လိုအပ်တယ်။ကျွန်တော်အနေနဲ့ဆိုလဲကျွန်တော်အဲ planner စာအုပ်ကျွန်တော်သုံးပြတယ်။ planner စာအုပ်ကိုသုံးပြီးတော့ကျွန်တော်ချစ်သူကျွန်တော်ရဲ့ကောင်မလေးပေါ့နော်။သူနဲ့အတူတူတစ်ခါတည်းကျွန်တော်ပြောထားပြီးသား။ဘယ်နေ့ကြရင်ဘာလုပ်မလဲ။ဘယ်နေ့ကြရင်ဘလို plan လုပ်မလဲ။သူနဲ့ဘလို့မျိုးပါရီစီစဉ်ထားလေအထူးသဖြင့်သူနဲ့ကျွန်တော်နဲ့ဖန်တီးမဲ့အရာတွေပါလေစသဖြင့်ဒါကိုကျွန်တော်ပြောထားတာဖြစ်တယ်ရာသူနဲ့ကျွန်တော်နဲ့ပေါင်းပြီးတော့ဘာလေးလောက်ကြမလဲတစ်ချိန်တည်းမှာပဲသူနဲ့ကျွန်တော်နဲ့ဘယ် trip ကိုထွားမလဲသူနဲ့ကျွန်တော်နဲ့နောက်ထပ်အဆီဇန်တွေ live go နေနဲ့ဘာကြီးချမလဲ couple go နေနဲ့ဘာကြီးချမလဲနောက်တစ်ခုကအမြဲတမ်းမှတ်ထားပါအတူတူပေါင်းပြီးတော့လေအတူတူပေါင်းပြီးတော့ဖန်တီးရတာဒီ immediate immediate မှာပျော်ဖို့ကောင်းတယ်တေချာတာတစ်ခုကတော့တိကျတဲ့ plan ရှိနေဖို့လိုအပ်တယ်တော်တော်များများဘာဖြစ်လဲဆိုတော့တိကျတဲ့ plan ကမရှိကြဘူး right ဆိုတော့ကြုံတဲ့ချိန်ဆိုရပါဆိုတပတ်လူကစိတ်သက်ကြတဲ့ချိန်တပတ်လူကအားနေတဲ့အချိန်ကြမှာပဲကိုကပေါ်လာတယ်ဆိုတော့အဲ့လိုလုံးလို့မရပါဘူးတိကျတဲ့ plan ရှိပါစေဆိုတော့ဒီမှာကျွန်တော် planner ပါတခါလေးမိတ်ဆက်ပေးထားပါတယ်အဲကျွန်တော်တခုမေးချင်ပါတယ်အခုဒီ live ကိုကြည့်နေတဲ့သူတွေထဲမှာ planner စာအုပ်ဒီ2021အတွက်ဝယ်ပြီးသွားပြီလား2021အတွက် planner စာအုပ်ရှိပါတယ်ဆိုရင်ရှိပါတယ်လို့ရေးခဲ့ပါမရှိသေးဘူးဆိုရင်မရှိသေးဘူးလို့ရေးခဲ့ပါ right ဆိုတော့ကျွန်တော်တခုဒီမှာ recommend လုပ်ချင်တဲ့အစားအသောက်ရှိတယ်ဒါပါလဲဆိုတော့ 2021 better planner ဆိုတာရှိတယ်ကျွန်တော်ကိုယ်တိုင်လည်းအခုလောလောလတ်မှာသုံးနေတယ်ကျွန်တော်ဆိုတော့ပြောတဲ့ create something new လို့ခေါ်တဲ့ဗာလဲကိုယ့်ရဲ့ချစ်သူနဲ့အတူတူတို့မို့ကိုယ့်ရဲ့ကြင်ရဘက်နဲ့အတူတူဖန်တီးမှုတစ်ခုလုပ်ပါဆိုတဲ့အရာကိုလုပ်ဖို့အတွက်ဆိုရင်
တိကျတဲ့ date တိကျတဲ့ရလတ်တိကျတဲ့အောက်ခံကိုထွက်ဖို့လိုအပ်တယ်အဲ့ကြရင် planner တစ်ခုခုကိုသုံးပါရမနော်ဆိုတော့ဘယ် planner ဖြစ်ဖြစ်သုံးလို့ရပါတယ်ကျွန်တော်အနေနဲ့ recommend လုပ်တာကတော့ဒီ planner ကိုကျွန်တော် recommend လုပ်ပါတယ်2021 better planner ပါအကယ်၍မှာဒီ better planner ကိုမှတ်ခြင်းနဲ့ဆိုရင် comment မှာ2021 planner ဆိုပြီးရေးခဲ့လို့ရတယ်ကျွန်တော်ထင်တယ် chance team ကလူတွေ follow up ဝင်လိုက်လိမ့်မယ်เนาะဆိုတော့ chance မြန်မာ team ကလူတွေ follow up လိုက်ပါလိမ့်မယ်အဲ့တော့စောစောကဒီမှာရေးနေတဲ့ planner မရှိသေးဘူးဆိုတော့သူတွေအနေနဲ့ကျွန်တော်ဒါသတင်းကောင်းပြောခြင်းဖြစ်ပါတယ်2021 planner ဆိုပြီးတော့ comment မှာရေးခဲ့ပါလိုအပ်တယ်ဆိုရင်ရမနော်အဲ့တော့စောစောကကျွန်တော်ပြောတဲ့အချိန်မှာကျွန်တော်လေ create something new မှာလေတော်တော်များလေ relationship တွေမှာပြင်းလာတာတော့ဟုတ်လားဆိုတော့ကျွန်တော်ပြဿနာ၄ခုကိုပြောတဲ့ချိန်မှာလဲပြင်းပြီးတွေးသွားလို့ဆိုတဲ့ဟာလဲပါတယ်လေဆိုတော့အဲ့ဒါဒီပါလဲဆိုတော့သူတို့အတိတ်တစ်ခုကိုမဖန်တီးကြတော့လို့ဟုတ်လား relationship မှာတကယ်ကို excitement ဖြစ်မဲ့သူတို့အတူတူတွဲလုပ်လို့ရမယ်အတူတူဝင်ငွေရှာလို့ရမယ်အတူတူပျော်ရွှင်လို့ရမယ်အတူတူအောင်မြင်မှုကိုဖန်တီးလို့ရမယ်အတူတူရည်မှန်းချက်ချင်းတူညီမဲ့အရာတစ်ခုကိုဖန်တီးပါကျွန်တော်နားလေတယ်တယောက်နဲ့တယောက်နဲ့ကတော့ရည်မှန်းချက်ချင်းလဲတူမှာမဟုတ်လို့တယောက်နဲ့တယောက်နဲ့ကလမ်းကြောင်းချင်းကတူမှာမဟုတ်ဘူးတလားမသိဥပမာပြန် तू ကတခြားလို့လို့ရင်ကိုကနောက်တလုတ်ကိုလုံနေလိမ့်မယ်ဆိုကြပါ तू ကိုက accountant လုပ်တယ်ဆိုရင် तू က sales လုပ်ရင်လုံနေလိမ့်မယ်စသဖြင့်တူမှာမဟုတ်ဘူးတို့တော့အဲ့မတူတဲ့အရာကိုပေါင်းပြီးတော့အတိတ်တစ်ခုဆိုတာကိုဖန်တီးဖို့မမေ့ပါနဲ့တစ်ချက်ကြည့်ကြည့်ပါကျွန်တော်တို့အခု online မှာခေတ်စားနေတဲ့အရာတွေအကုန်လုံးဒီဖန်တီးပြီးထွက်လာတဲ့လူတွေကြီးပဲ right ဆိုတော့တချို့ဆိုရင်လင်မယားနှစ်ယောက်ပေါင်းပြီးတော့မှဖန်တီးမှုအတိတ်တစ်ခုလုပ်တယ်အဲ့ဖန်တီးမှုကနေအရန်အောင်မြင်ပြီးတော့မှရှေ့ကိုရောက်နေတယ်ကျွန်တော်ဥပမာပြတစ်ခုပြောမယ်ဆိုရင်ကျွန်တော်တို့ပါလေ smile ဟုတ်လားဆိုတော့ smile လို့ဆိုရင်အခုတစ်ခုပြီးတစ်ခုကိုတို့ဖန်တီးမှုတွေထွက်ထွက်လာတယ်ဆိုတော့ဒါဒီပါလဲဆိုတော့ချစ်သူဂျင်ယာဘတ်နှစ်ယောက်စလုံးကအရန်ညီလို့ဖြစ်ပါတယ်ရမနော်ဂျင်ယာဘတ်နှစ်ယောက်စလုံးကညီတဲ့အချိန်ကရောက်တော့တို့အနေနဲ့ဖန်တီးမှုတွေကဇက်တိုက်တစ်ခုပြီးတစ်ခုထွက်လာတယ်ဆိုတော့ smile ဆိုရင်ကျွန်တော်တင်တဲ့ smile mark ဆိုပြီးထွက်လာတာတစ်ခုရှိတယ်နောက်တစ်ခုကပါလေ smile cinema ဆိုပြီးထွက်လာရှိရယ်နောက်တစ်ခုကဒီရဲ့ပိုင်းမှာပဲဟလာအလူတန်းနေအတန်မဆဲမဟာပဋ္ဌာန်းရွတ်ဖတ်ပွဲဆိုပြီးတော့ဖန်တီးတာရှိရယ်ဆိုတော့ဒါဒီကျင်ယာဘတ်ချင်းကအရန်ကိုက်ညီတဲ့ချိန်ကရောက်တော့ဖန်တီးမှုအစ်စ်တရထွက်တာမြန်ပါတယ်ရမနော်ဆိုတော့ကျွန်တော်မေးချင်တာတစ်ခုရှိတာအခုဒီ live မှာကြည့်နေတဲ့သူတွေအနေနဲ့ဖန်တီးမှုကိုယ့်ရဲ့ချစ်သူနဲ့လှုပ်လို့ရမယ်ဆိုရင်ဘာလုပ်ချင်လဲကမမရေးကြည့်အောင်ရမနော်ချစ်သူမရှိသေးဘူးဒါပေမဲ့ကိုကကြံရွယ်ထားဆိုလဲရေးလို့ရပါတယ် comment မှာ okay ဆိုတော့ယာနောက်တစ်ချက်ကိုကြည့်မယ်ရေးထားပါနော်လာပါပြီတဲ့မှတ်ထားပါတယ်ဆရာတဲ့အများကြီးကြိုးရှိပါတယ်တဲ့ okay good ဆက်ရေးထားပါအချက်နံပါတ်1ကအရင်မှန်ပါတယ်တဲ့ပြင်းပြင်းထန်ထန်ကိုစာလောင်နေတယ်တဲ့အချက်ကိုပြဖို့အတွက် okay good okay မင်္ဂလာပါအဲ့တော့ကျွန်တော်စရအောင်နောက်တစ်ခုနံပါတ်5နံပါတ်5အရင်အရေးကြီးရယ်နော်တော်တော်များများကနံပါတ်5ကိုမလိုအပ်ဘူးဆိုပြီးတော့ကြော်သွားတဲ့သူတွေရှိတယ်ကျွန်တော်ဒီမှာပြောချင်တာတစ်ခုရှိတယ်နံပါတ်5ဒီ immediate မှာအရေးကြီးရယ်ဆိုတော့အထူးသဖြင့်အခုလို covid ဖြစ်တဲ့ချိန်ကရောက်တော့ပါလေအိမ်ထဲမှာနေရတာကြာလာများတယ်အထူးသဖြင့်ကျင်ယာဘက်တွေပဲဖြစ်ဖြစ်အိမ်တော်ရေအိမ်တော်ကြာပြီးသားတွေပဲဖြစ်ဖြစ်ဒို့မို့ကျွန်တော်တို့ဗာလဲ couple တွေပဲဖြစ်ဖြစ် relax together ဆိုတော့ဗာလဲဆိုတော့အတူတူအပန်းဖြေနားယူပါကိုပြောခြင်းဖြစ်ပါတယ်အဲ့တော့အိမ်ထဲမှာပဲတရားရဂိုင်းတော့မနေပါနဲ့ဥပမာပြမော်တော်ကားရှိမယ်ဆိုမော်တော်ကားနဲ့အပြင်ထွက်ပါဒါမို့ဒီအနီးနားကိုသွားလို့ရမယ်ဆိုလဲသွားပါတော်တော်များလားအခုဆိုရင်ဗာလဲ staycation လားဟလား staycation ဆိုပြီးတော့လောက်ကြရအရာအများကြီးပဲဆိုကြပါစို့ကျွန်တော်တို့ဟိုတယ်မှာသွားပြီးတော့အတူတူနေတာတို့ right နောက်တစ်ခုကပါလဲခီးတစ်ခုထွက်တာတို့ဆိုတော့ဒါတွေဒီ immediate မှာလိုအပ်တဲ့အရာလေးတစ်ခုဖြစ်ပါတယ်ဆိုတော့ဒါဒီ relax together လို့ခေါ်ပါတယ်အဲ့တော့ဒီနေရာမှာအမြဲတမ်းသိဖို့လိုအပ်တာက relax လုပ်နေတဲ့အချိန်မှာအဲ IT ပစ္စည်းတွေဥပမာပြင်ဖုန်းတွေဟဟလားနောက်တစ်ခုဘာကောလဲကွန်ပျူတာတွေကိုထားခဲ့ပါတခါတည်းအပြည့်ဝအနာယူမယ်ဆိုအပြည့်ဝအနာယူပါဆိုတော့ဒါဒီချစ်သူကျင်ရဘက်နဲ့အနာယူရဆိုရင်ချစ်သူကျင်ရဘက်နဲ့အနာယူတာဖြစ်ပါစေဆိုတော့အကယ်ချစ်သူဖြစ်ခဲ့ဆိုရင်တော့ဗျာဆိုတော့ဟိုတယ်ပါကြီးတွားရတော့နည်းနည်းရှောင်ကျင်ရှောင်ကျင်ပေါ့ဗျာနော်ဆိုတော့ကိုဘယ်လိုမျိုးဗာလဲ day trick တွားလို့ရမလဲဒီလိုမျိုးဖန်တီးကြည့်ပေါ့နော်ဆိုတော့ဒါဆိုရင်အဆင်ပြေမယ်လို့ယုံကြည်တယ် okay နောက်တစ်ခုက stay calm လို့ရှိဖို့လိုအပ်ပါတယ်ဆိုတော့တခါတည်းပဲဆိုကြပါစို့
ယောဂစောတဲ့နဲ့ထင်တယ်ဒါမှမဟုတ် relaxation music တွေတူနားထောင်တာဖြစ်နိုင်တယ်ဒါမှမဟုတ်တကယ်ကိုငြိမ်းချမ်းခြင်းဆိုတာကိုခံစားရဖြစ်နိုင်တယ်စသဖြင့် gym တူဆော့တာလည်းဖြစ်နိုင်တယ်စသဖြင့်ဒါတွေကိုလုပ်ကြည့်ကြရအောင်ရမလားအဲ့တော့အဲ့အတွက်လည်းကျွန်တော်တို့ကကျွန်တော်အနေနဲ့ကတော့ planner ထဲမှာထည့်ထားတယ်တပတ်ကိုတရက်အဲ့တော့အစောကကျွန်တော်ပြောတဲ့ဒီ2021 planner ထဲမှာကျွန်တော်ထည့်ထားရှိတယ်တပတ်ကိုတရက်ကျွန်တော်ရဲ့ချစ်သူကောင်းမလေးနဲ့relax လုပ်မယ်ပေါ့နော်ဆိုတော့အဲတရက်ဆိုပေမဲ့လည်းကျွန်တော်ထင်တယ်နေပိုင်းပဲရတယ်ပေါ့နော်ညပိုင်းတော့မရအောင်ဆိုတော့ကျွန်တော်အလုပ်တရားအများကြီးများနေတဲ့အတွက်ကြောင့်မို့ဆိုတော့နေပိုင်းမှာတော့တပတ်ကိုတရက်လောက်ကတော့အနားယူရဲဆိုရက်အစင်တစ်ခုတည်းလောက်ထားပါတယ်အဲ့တော့အခုဒီ live မှာကြည့်နေတဲ့သူတွေအနေနဲ့ဆိုတော့ကျွန်တော်ပြောလို့ပဲ planner စောင့်ရှိပြီလားဆိုတော့ကြည့်မရှိသေးဘူးဆိုရင် 2021 planner ဆိုပြီးတော့ comment မှာရေးခဲ့ပါအဲ့တော့အဲ planner စောင့်ထဲကနေပြီးတော့ကိုတစင်ပြီးတစင်အများကြီးတက်လန်းသွားလို့ရလိမ့်မယ်ကျွန်တော်အမြဲပြောတာရှိရယ် planner နဲ့ပတ်သက်လာရင်တော်တော်များ planner ပေါ်မှာအထင်သေးတာရှိတယ်ကျွန်တော် 2020 တုန်းကသွားခဲ့တဲ့တစ်လျှောက်လုံးကြီးလဲ planner ပါတယ်အခု 2021 မှာလည်း planner နဲ့ပဲသွားတယ်ဆိုတော့တခါတခါကြာရင်ကျွန်တော် planner မှာပြန်တွက်လိုက်ရင်တရက်ကိုယ့်ရဲ့တန်ကြီးကဘယ်လောက်ရှိနေလဲဆိုတာကိုပြန်တွက်ကြည့်တချို့မှာဆိုတရက်ကို2-3 လောက်တန်နေလို့ရှိရယ်တလားဥမာငွေကြေးနဲ့အနေနဲ့ပြောတာနော်ဆိုတော့ဥမာပြန်သူ့ရဲ့ရှာနိုင်တဲ့ငွေကိုကြည့်လိုက်ချိန်မှာတလားကို360ရှာနိုင်နေဆိုရင်တရက်ကို2-3လောက်တန်တယ်ဆိုတော့planner နဲ့သွားတယ်ဆိုရယ်အနေထားမှာ plan ရှိရယ်ဆိုရယ်အနေထားမှာကိုရာတကယ် planner နဲ့သွားခင်ငွေကြီးတွေဒီထက်လည်းပိုများနိုင်တယ်ဒီထက်လည်းပိုပြီးတော့အစီအစဉ်ကျနိုင်တယ် right ဆိုတော့ကျွန်တော်ဒီမှာမျှဝေခြင်းနဲ့အရာဒီပါလဲဆိုတော့ planner တအုပ်ရဲ့တန်ကြီးဒီတရက်မှာ55ချက်ဝင်းခြင်းလောက်ပဲရှိတယ်ကျွန်တော်ထင်တာဘယ်စောက်ကိုဝယ်ဝယ်နော်ကျွန်တော်ဒီဒီစောက်မှမဟုတ်ဘူး channel စောက်တွေလည်းကျွန်တော်လေ့လာကြည့်ကြည့်1000ခွဲ2000ဝင်းခြင်းလောက်ရှိတယ်ရမနော်ဆိုတော့အဲ့တော့55ချက်ဆိုတာကိုယ့်ရဲ့2021မှာတရက်အတွက်တော့ရင်းနှီးမြှုပ်နှံသင့်တယ်လို့ကျွန်တော်ယုံကြည်တယ်။အဲ့တော့အကယ်၍ဝယ်ဖို့လိုအပ်တယ်ကိုယ်နေနဲ့ဘာဝယ်ရမယ်မသိသေးဘူးဆိုရင်တော့2021 planner လို့ရေးခဲ့ပါကျွန်တော်တော့ဒီစာအုပ်ကို recommend လုပ်ပါတယ်။အဲ့တော့နောက်တစ်ခုသွားမယ်။ရမယ်နော်ဆိုတော့တော်တော်များအိတ်ချင်နေပြီထင်တယ်။အဲ့တော့ခက်သက်သက်သွားမယ်။အဲ့တော့ဘာလဲဆိုတော့ကျွန်တော်ဒီကတော့ကျွန်တော်မိတ်ဆက်ပေးတာတစ်ခုပဲ။အကယ်၍ကိုယ့်ရဲ့ relationship ကတော်တော်ကြီးကိုလိုအပ်နေတယ်နောက်တစ်ခုအရေးတကြီးလှုပ်ဖို့လိုအပ်တဲ့အရာလေးတွေရှိမယ်ဆိုရင်ကျွန်တော် coaching ဆိုတဲ့အရာရှိပါတယ်။ဒါကျွန်တော်ဘာခေါ်လဲဆိုတော့တဦးချင်းဆွေးနွေးတဲ့အရာတွေရမနော်ဆိုတော့ဒါဒီကျွန်တော် international certified အနေနဲ့ကျွန်တော်ယူထားတယ်။နိုင်ငံတကာလက်မှတ်ဆိုတဲ့အရာကိုကျွန်တော်ယူပြီးမှပြောခြင်းဖြစ်ပါတယ်။အဲ့တော့အတိအကျကျွန်တော်လှုပ်ပေးနိုင်တဲ့အရာတွေအများကြီးရှိတယ်။ဆိုတော့တော်တော်များ relationship မှာခက်ခဲနေတယ်။တချို့ကြာရှည် relationship ကပုံမှန်ပဲသွားနေအဲ့ထက်ပိုပြီးတော့အဆင်ပြေနေတယ်ဆိုရင်လေဒီ relationship coaching ဆိုပြီးတော့လာလေ့လာလို့ရပါတယ်အဲ့တော့ကျွန်တော်အခုဒီမှာ comment အနေနဲ့အကယ်၍များကိုယ့်ရဲ့ relationship ကိုပိုကောင်းခြင်းနဲ့ဆိုရင်ကျွန်တော်တို့ပါလေ relationship coaching ဆိုပြီးတော့ comment မှာရေးခဲ့လို့ရပါတယ်ကျွန်တော်ရဲ့ admin ကနေပြီးတော့လာပြီးဆက်သွယ်ပါလိမ့်မယ်ဆိုတော့ဒါကတော့ပါလေဆိုတော့ one to one coaching ကိုလိုချင်မှပါရမနော်တဦးချင်းဆွေးနွေးဖို့လိုအပ်တယ်တကယ်ကိုအသေးစိတ်လိုအပ်လာပြီလို့ယုံကြည်ရယ်ဆိုရင်တော့ပါလေ relationship coaching ဆိုပြီးတော့ comment မှာရေးခဲ့လို့ရပါတယ်ရမလား okay ဆိုတော့ယာအဲကျွန်တော်ဒီနေ့မျှဝေခြင်းတဲ့အကြောင်းအရာကဒါပဲအဲ့တော့အခုဒီ live ကိုကြည့်နေတဲ့သူတွေအနေနဲ့လည်းအများကြီးအကျိုးကျေးဇူးရှိမယ်လို့ယုံကြည်တယ်2021မှာပိုကောင်းတဲ့ relationship တွေအများကြီးကိုပိုင်ဆိုင်နိုင်ပြီးတော့တကယ်ကိုတအားပျော်ရွှင်တဲ့မိသားစုအဆင့်တွေဖန်တီးနိုင်ကြပါစေဒါပြင်ကျွန်တော်တို့ပိုကောင်းတဲ့ဘာခေါ်လဲ live တွေဟုတ်လားကျွန်တော် live နေနဲ့လည်းအများကြီးရစီခြင်းနဲ့ပူကောင်းတဲ့ဘဝတွေပိုင်ဆိုင်ကြပါစေဆိုတော့ဒီနေ့ live အတွက်ကတော့ဒီလောက်ပါပဲအဲ့တော့နောက်ထပ် live မှာ Monday မှာညပိုင်းမှာဆုံမယ်ကျွန်တော်အတက်နိုင်ဆုံးတော့9နာရီရအောင်လွှင့်ပါမယ်ဒီနေ့ကကျွန်တော်တို့ပါလေ live လွှင့်ဖို့အတွက်အခက်အခဲလေးတစ်ခု IT ပြဿနာလေးတစ်ခုရှိနေလို့ပါအဲ့တော့အခုဒီ live ကို join တဲ့လူတွေအားလုံး good night ပါပျော်ရွှင်ပါစေ